ယဟောတုဗန္တေရှင်ဘုရားမေဘုရားတပည့်တော်ဤဣဒံပုံညာဤကောင်းမှုသည်ဗောဓိညာနတ္တဗောဓိညာဤပိစယောအထာအပန့်သည်ဟောတုဖြစ်ပါစေသတည်းသာတဝနှလုံးပြောပြောင်းသူတော်ကောင်းပေါင်းတို့ဓမ္မသင်တသေတိသရဏေနဗျာတရားသံဃာဟုဆိုအပ်သောသုံးပါးသောကိုယ်ခွေရာဆုံးသရဏဂုံနှင့်သဟအတူတကားဘေစေကသီလဟင်္ဂါငါးပါးရှိသောသီလတော်မြတ်ကိုသာတုကံကတ္တဝါမြင်မြအောင်ပြုကြကုန်၍အပမတိနာမမေ့မလျော့မပေါ့မတန်ထက်သန်သောသတိတရားဖြင့်သဗ္ဗကိစ္စာနိယလုံးစုံကုန်သောပြုပွဲကိစ္စမန္တမယကိုတံပါတိထကိုစီကိုငါပြီးပြည့်စုံကြစေကုန်လောအကုန်လုံးအလံသာတရားချက်ခင်သူရဆင်းမြန်32ဘုံအရ10မျက်နှာအတ္တစက်ကြလည်းနဲ့ရှိကြသောအနန္တသတ္တဝါတွေမေယခသိကင်းငြိမ်းကြစေဖို့ဆင်းရဲခသိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြအောင်ကိုယ်စိတ်နှဖျားဘေးရကွာချမ်းသာကြပါစေမေတ္တာနှလုံးကိုစီသံရှင်ပြုံးကြပါစေမေတ္တာယံသူဒေါသမုအပုကင်းပါစေမေတ္တာရေစံကိုစီဖြင့်အချမ်းကြပါစေခန္တီဣယံဒေါသမံတွန်းလန်နိုင်ပါစေခန္တီနှလုံးအစင်သံရှင်ပြုံးကြပါစေခန္တီနှလုံးအစင်သံရှင်ပြုံးကြပါစေ
Dhammedaswa Gabalwan Nyen Chanja Abase Medda nidha karala githama badu dukhangara Medda didala randhi dukhandu pudhi dabaza Lokhe dadawa alili komi bola lokada gabadwa nai Medda nidha karo medda ilu pwe pyu ma wengwela minyidhi Dhamma-dhadda-vadadwe imya-se-bho-adaya-syongka-gau-mon-swa Dukha-gara-dule-vanta Ngale-shwe-pyong-dalong-se-wan-lang-la-yakhu-chanta-go-pyuk-la-ya Bhadu-yang-le-gin-we-bile-makha-iya-bho-syong-mya-adaya-thong-pa-bha-se-dari Medda didala randhi medda pwilaya edda sandhi ayangwaro pshin. Medda didala randhi medda pwilaya edda sandhi ayangwaro di. Padhita pambalwantam mamalati dwe agonda. Masagapa khipwe bibi naidine miyaswadada wado di. Dukhandu gosai ikha biyang kwa yui Vandada kwa chanda japase gondati Dirantam ya kunase kogune Diborela bijo teye Nyajankala shena imene tonse chenga sateno Yangon Myo, Vahan Myo ne, Siyasan Dhiraku Thakku Byu Pweka, Senjin Bhare Dhiraku Dhamma Dhabeko Yakuka. Medha Dhita, Medha Padana ne Satyam Phunle Bhavi. Dhamma Dhabe Pweta Ake Yashi Lake Chakunda Diyache Kendura Sembrita Pondo Nindakwa. Dongsa Dabong Ayasa Miena Nanda Satchyavala Naishija Gondha Nanda Dadawarwe Piyan Khatan Ginyanja Bhase Siyan Khatan Ginyanja Bhase Nalosa Kwan Ichanja Bhase Lomidada Dwi Piyanwe Biro Dhamadabengo Satyam Pune Bhavi Dhamadabeng Satyam Pune Biro Jinyara Chega Poyiro Naima Shena Imine Lese Pyatari Poyiro Pritha Ko Poyen Ke Khajire Doro Mya Mya Gangu Dabene Thoujavi Gang Dabene Thoude Lekhanaga Bhabya Le Lusura Doro Ire Kuro Dishyayi Mohane Lu Era Pyora Poyiro lebe irawe, no? Nyaruwa gong dhubane to, yen di poyiya le to siya dengan padawe di ma. Chongla yongwe. Era diya so to ma gong ne, no? Dore diya poyiro shatara. Oga darana dhuda. Yoi, barele? Eh. Oga suraga daya aro pelerega yiri be. Lain de boleh bintane. Mudaing le daya weri le sihre. Ari dune dene ni re. Lain de boleh bintane ni re. Ye binje jigo oga. Darana suraga re kudara be. Eri-yipi-nye-ji-pa-la-lu-gu-ma-le-sure-sa-ka-ha-oka-dara-na-va. Eri-pa-yi-ra-bhi-ra-bha-ta-bha-ya.
ကာမတဏ္ဏကိုလည်းပဲဩဃလို့ခေါ်တယ်ပြောပါတယ်လေကြားရင်ကုန်ပြောအေးမိလို့အသံမထွက်တော့ဘူးလားကာမတဏ္ဏပြောကာမကုန်ကြိုက်တဲ့လူပေါ်တဲ့နတ်ဘုံမှာကျင်နေစေရတယ်အဲ့ဒါလေးပဲ very difficult to overcome မယ်နော်ကြော်ဖြတ်ဖို့သိခက်နာဘဝတဏပြောဘဝတဏမြန်မာပြည်ကဇန်ချမ်းသာကြိုက်တဲ့တဏဒါလည်းပဲလွန်မြောက်ဖို့ခက်တယ်မြန်မာကြီးတွေသိကြိုက်တာဘုရားပရိသတ်ကြားတတ်ဘူးတဲ့အောင်ကြီးရှိပါတယ်မှာဘကဆိုတဲ့မြန်မာလေးသူဇန်ချမ်းသာဇန်ရတာမဲ့မောပြီးတော့မြန်မာပြည်အသက်ရှင်နေတာသူကိုယ်သူထင်ကြီးပြီးတော့မားတာတွေအများကြီးလျှောက်ပြောတာကာမတဏဘဝတဏအဲ့ဒါကိုကာမောဂရဲ့ဘဝကရဲ့နတကဒိဋ္ဌောကနောက်တစ်လုံးကဘာဩဃလဲဒိဋ္ဌောကဆိုတာကဒိဋ္ဌိကိုခေါ်တယ်အယူမှန်ပေါင်း62မျိုးတမျိုးမှမပြောတော့ဘူးအယူမှန်ပါသမျှပရိသတ်ဤလွန်မြောက်ဖို့ခက်တယ်နော်အယူဆမှားပြီဆိုလို့ရှိရင်ပြင်နိုင်ခဲ့တယ်နောက်တကအဝိဇ္ဇောကပြောပါတယ်လေအဝိဇ္ဇာဆိုတာကတော့အမှန်တရားကိုသိကိုမသိနိုင်တဲ့ကိစ္စမတရားကိုမသိအောင်ဖုံးကွယ်တဲ့သဘောပဲသစ္စာဆိုတာကဘုန်းကြီးတို့ပရိသတ်ရေးရတောင်မပေါ်ကြဘူးအဲ့တော့မန္တရားမှန်သမျှဖုံးကွယ်တဲ့ကိစ္စတွေကိုဘာခေါ်ကြဆိုလဲအဝိဇ္ဇောကကာမောကဘဝောကဒိဋ္ဌောကအဝိဇ္ဇောကပရိသတ်ဤဩဃဘယ်နှပါလဲမဲဒေါ်ကြီးအောင်ကတောင်အဲ့ဒါသချင်းလို့ဆိုသွားသေးတယ်တသဗျာရဲ့တရားတော်တွေကသချင်းနဲ့ရောက်တာအများကြီးပဲသမောကဘဝကဒိဋ္ဌောကဝိဇောကစိတ်မောဟမကင်းနိုင်ခံသူတဏဒါကဘာကြီးဒေါ်ကြီးအောင်ဆိုသွားတယ်အဲ့ဒါအဲ့ဒီဩဃ၄ပါးလေးပါးဖြစ်ပေမဲ့တရားသားကတော့၃ပါးတည်းပဲကမ္မောဂကတဏှာရတယ်ဘဝဂကလည်းတဏှာပဲရတယ်တဏှာနှစ်ခုအတူတူပေါင်းတဏှာတစ်လုံးဒိဋ္ဌောဂကဒိဋ္ဌိ62ပါးဖြစ်ပေမဲ့တစ်လုံးတည်းပဲယူလိုက်အဝိဇ္ဇောဂကသစ္စာ၄ပါးဘုံနဲ့အဝိဇ္ဇာ၄မျိုးဖြစ်ပေမဲ့တစ်လုံးပဲယူလိုက်တော့တရားသားချုံးချလိုက်ရင်အဝိဇ္ဇာရဲ့တဏှာရဲ့ဒိဋ္ဌိရဲ့ဒီသုံးလုံးပဲအဲ့ဒါတွေကအလွန်ကြော်ဖြတ်ဖို့ကြော်လွှမ်းဖို့လွန်မြောက်ဖို့ခက်ခဲရနေသောကြောင့်ပင်လယ်ထဲကမုန်တိုင်းတိုက်နေတဲ့ဒီလှိုင်းတွေထန့်နေတဲ့ရေပြင်ရေကြီးနဲ့တူသောကြောင့်မြတ်စွာဘုရားကဒီတရား၃ပါးသုံးမဟုတ်၄ပါးကိုဩဃဒီလိုခေါ်ထားတယ်အဲ့ဒါကိုမြတ်စွာဘုရားသာဝတိဇေရဝံကျောင်းမှာကိဟောင်းစေကာလတကုသောညရဲ့သကောင်းရံမှာနတ်သားတယောက်မြတ်စွာဘုရားထံမှောက်လာရောက်ပြီးတော့မေးတယ်တဲ့ဘုရားဖြေတယ်အဲ့ဒီအမေးနဲ့ဖြေကဩဃတရဏသုတ်ဖြစ်သွားတာပါပဲဒါပေမဲ့ဒီနတ်သားလေးမှာနည်းနည်းထူးတာတစ်ခုရှိတယ်မာမာနကြီးတယ်နတ်သားဘာဖြစ်လဲမန်ရှိငါသိတယ်မပက်အနမကောင်းငါသိတယ်ငါနားလေတယ်ဆိုတာလေသူ့မှာနည်းနည်းခန်းနေသူကသူ့နမိတ်မှာနည်းနတ်စည်းစိမ်ခံရင်းနဲ့ဩဃ၄ပါးစဉ်းစားစင်္ကာရသံဃာမင်းနဲ့အတူတူသွားပြီးတော့တရားတွေသူတော်တော်များများနာဘူးတယ်သံဃာမင်းနောက်ကလိုက်သွားပြီးတော့တရားတွေတော်တော်များများနာဘူးတော့
မြတ်စွာဘုရားဓမ္မဂတိဩဃ၄ပါးဆိုတဲ့စလုံးဩဃ၄ပါးဆိုတဲ့တယုတ်ကိုသူမှတ်သားထားဘူးတဲ့အဲ့တော့ဩဃ၄ပါးဆိုတဲ့တယုတ်ကိုမှတ်သားထားဘူးတော့သူပြန်တွေးတော့သူကောင်းတဲ့ပေါ်လာပုံရပါတယ်ကာမောဂဘဝောဂဒိဋ္ဌောဂအဝိဇ္ဇောဂကာမတဏဘဝတဏယဒိဋ္ဌိယအဝိဇ္ဇာယအဲ့ဒါတော့ပေါ်လာပြီးတော့အဲ့ဒါတွေကိုလွန်မြောက်အောင်ကျင့်ဖို့ဤစနစ်သူဘာမှစဉ်းစားလို့မရဘူးဒီစလုံးလေးလုံးတယုတ်ပဲသူရတယ်အဲ့ဒီစလုံးလေးလုံးကိုကြော်ဖြတ်ဖို့ရန်အတွက်သူနတ်မလဲအဲ့တော့မြတ်စွာဘုရားငါသောမေးရရင်ကောင်းမယ်။ဩဃ၄ပါးတော့ငါသိပါတယ်ကွာ။ဒါမမေးတော့ပါဘူး။ဒီဝဲချကိုမှတ်ထားလိုက်။နတ်သားဘာသိတဲ့ဩဃ၄ပါးတော့သိတယ်။ဒါပေမဲ့လွန်မြောက်ပုံကိုသူမသိဘူး။အဲ့တော့ဩဃ၄ပါးမမေးဘူး။လွန်မြောက်ပုံလေးပဲငါမေးမယ်ပေါ့။အဲ့ဒီရွယ်ချင်းနဲ့သကောင်းရန်စေတဝန်ရောက်နတ်ပရိသတ်နောက်ကလည်းပဲ8000လောက်ပါတယ်လို့ဘုန်းကြီးတို့တခြားသုဒ္ဓံနေနဲ့ရှင်ကြည့်ပြီးတော့ခမ်းမန်းတာဒီသုဒ္ဓံမှာတော့အဲ့ဒါမဖွင့်စေတော်ကျောင်းတကြီးသကောင်းရအောင်နေလှုပ်လင်းထိန်ရှင်အနန္ဒာကရောင်နေလင်းနာသကောင်းရန်လင်းနာကြည့်ပြီးတော့နတ်တွေလာကြပြန်ပြီကိုမြတ်စွာဘုရားတန်သရင်ပုတ်နတ်တွေကိုမန္တလမာလာမနေရာချမြတ်စွာဘုရားပင့်သွားဓမ္မသနပလင်ထိုင်လိုက်တော့အကောလောမတ္တရလက်အုပ်ချီလို့နတ်ပရိသတ်8000လောက်ရှိတယ်အဲ့ဒီတဲမှာဒီနတ်သားနာမည်တော့မပါဘူးနာမည်ရှိပေမဲ့လည်းပဲမဖော်လိုက်ပါနဲ့ဘုရားလို့ဒီလိုမှားတယ်နဲ့တူးတယ်ညာကမသူတို့နာမည်ကိုမပြောစေခြင်းဘူးအဲ့ဒါရှင်အနန္ဒာကလည်းဘသူဆိုတာမပြောဘူးဘုရားတော့မသိပဲပဲရှိပါအဲ့ဒါရှင်အနန္ဒကမဖို့ပြတော့ဘာဖြစ်လဲအိညာတရာဒေဝတာဖြစ်သွားတယ်အဒါကောဒုက္ခအိညာတရာဒေဝတာမထင်ရှားတဲ့နတ်သားတယောက်သည်ဝါနာမေကိုမဖို့ပြလို့တဲ့နတ်သားတယောက်သည်ဘဂဝန္တံဘုန်းတော်ချုပ်ပါသင်္ကေပယရှင်ကိုရမြတ်ကိုဤမန်းပညာဤမေကောကိုအပေါ့စီသီလရင်းနဲ့မေးတယ်ဗာမေးလဲဆိုတာကထာနုတ္တမာရိသဩဃမတရိမာရိသဆင်းရဲခြင်းကင်းတော်မူတဲ့အိုးမြတ်စွာဘုရားတောသိသိကထာမေသွန်လင်ဩဃဩဃလေးပြားဘဝသန္တရာကိုအတရိနုကူးမြောက်တော်မူခဲ့ပါသနည်းလို့ဘဂဝတံဘုန်းတော်၆ပါးသေကဘုရားရှင်ကိုရောမြတ်ကိုအပုစိသီလရေနဲ့မေလျောက်ရှာလေတော့တည်းမြတ်စွာဘုရားကိုသူခေါ်တဲ့စကားလုံးကဗန္ဒီတို့ဘဂဝါတို့မဟုတ်ဘူးဗျာမာရိသဒီလိုခေါ်လိုက်တယ်ဝဇံပရိသတ်၏ဗန္ဒီဘဂဝါလို့မခေါ်ဘူးနော်မင်္ဂလာသုတ်သည်သိဖတ်ဖူးတဲ့လူတွေကြီးပဲမင်္ဂလာသုတ်ဖတ်ကြည့်လေအေဇံတရာဒေဝတာဘိက္ခန္တယရတိယဘိက္ခန္တဝန္နကေဝလကပ္ပဇေတဝန္နဩပါသိတောယေနဘဂဝါဒေနုပါသေကမိဥပါသင်္ကမိတောဘဂဝန္တံဘိဝါတိတောဧကမန္တံအထာတိဧကမန္တံထိတာကောသာဒေဝတာဘဂဝန္တံဧတဒဝောစာမ
မြတ်စွာဘုရားကိုပြောတယ်ဘာပြောလဲဘဟုဒေဝမနုဿာသမင်္ဂလာနိအစိမ့်တယုံအာကင်ခမနံသောဌာနံပြုဟိမင်္ဂလမုဒ္ဓမံအဲ့ဒီမှာဗန္ဒီဘဂဝါဘုံတော်ကြီးတော်မူသောဦးမြတ်စွာဘုရားဘဟုမြတ်စွာကိုယ်တော်ဒေဝဆန္ဒတို့သည်၎င်းမနုဿာသလူတို့သည်၎င်းမင်္ဂလာနိမင်္ဂလာတို့ကိုတွာထသဒသနနှစ်တို့ကာလပလုံးစိတ်တရင်သူကြံစီတွေးတော်ခဲ့ကြကုန်ပြီဘုရားမင်္ဂလာသုံးပါးဒသန်းလေးကမြတ်စွာဘုရားကိုဗန္ဒီဘဂဝါလို့ခေါ်ရမလားဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားရိုးရိုးသေးသေးလေးလေးစားစားပရိသတ်ရေနားချရတာကြီးညိုစရာမကောင်းလားအခုဒိနသားကတော့ဗန္ဒီလည်းမပါဘူးမဘဂဝါလည်းမပါဘူးမာရိသဗါရလဲမာရိသဆိုတာကတငယ်ချင်းခေါ်တာဒန်းတူရီတူခေါ်တာအဲ့ဒါကြောင့်ဒီမှတ်သားမှာဒီနတ်သားမှာဘာခံနေသလဲဆိုတော့မန်ခံနေတယ်။ဘာလဲ။ဩကတော့ငါသီးသားပဲကွာ။ဘုရားလည်းတရင်တဏီတငယ်ချင်းလိုပဲမာရိသာအိုးမြတ်စွာဘုရားဒီလိုခေါ်လိုက်။အဲ့ဒါခေါ်ရနေပြီအပန်ချဘုရားကသိနေပြီဒီကောင်မာမာနကြီးတယ်။မြတ်စွာဘုရားကသိနေပြီသိနေတော့မြတ်စွာဘုရားကပြင်ဆင်ထားတယ်ဒီကောင်ကိုရှောရှောရှူရှူပွတ်မွန့်လင်းလင်းဖြေလို့မဖြစ်ဘူးအသိခက်အောင်တော့ငါဖြေမယ်မန်ရှိတဲ့လူဆိုတာခက်အောင်လုပ်ထားတယ်မေလိနာရှင်ဘုရင်ကရှင်နာဂသိန်းနဲ့တွေ့တော့ရှင်ဘုရားတပည့်တော်မေးမလို့လာတယ်ဘုရားမင်းလောတကတော်မင်းကြီးသင်ပေးရငါလဲဖြေးပြီတကတော်မင်းကြီးကြည့်ပါဦးဘာမင်းမလဲမသိဘူးဘာဖြေးနာမေလင်နာတဲ့ရှင်နာကသိန်းတို့ဟုတ်လားမင်းပြီးရှင်ဘုရားဖြေးပြီတကတော်မင်းကြီးကိုတော့ဘာအရှင်ဘုရားဘာဖြေးလဲမင်းတော့ဘာမေးလဲအဲ့လိုသွားကြတာဘာနဲ့ဘာလဲမမာနကြီးတဲ့ဘယင်ကိုအရှင်နာဂသိန်းကတခါတည်းမမာနကြဆင်းအောင်နှိတ်ကွတဲ့စကလုံးတွေသုံးတယ်။ဒါပိလိနာပညာမှာကိုဒီမှာပါတယ်လေ။ဩရှင်ဗျာ။ဩကလေးဗျာကိုဘယ်လိုကူးသလဲ။ဒါမေးတယ်။ဩကလေးပါဘာလဲဆိုရဲမိကုံးကိုကြော်သွားတယ်အဲ့ဒါမာမာနထူသဖြင့်ကတိကသလုံးလာတဲ့နတ်သားကိုမြတ်စွာဘုရားကဖြေလိုက်ပါကထာနောဓမ္မာရိသံဩဃမတရိမာရိသာဩမြတ်စွာဘုရားဩဃဩဃလီပြေဘွားသန္တရာကိုကထံမဲ့တော်လင်အတရိကူမြောက်တော်မူခဲ့ပါသနီပြေမေးကိုအပဒိဋ္ဌံခွာဟံအာဟုသောအနာယူဟံဩဃမတ္တရေပြီပြီနားလည်ဖို့ခက်သွား၏ဘုရားလည်းသူ့ကိုမာရိသပဲပြန်ခေါ်တယ်မာရိသဟဲ့အမောင်နသအပဒိဋ္ဌံရက်လို့လည်းမနေပဲပရိသနားထောင်တာအပရအပဒိဋ္ဌံယတ္တိလို့လဲငါမနေခဲ့ပဲပြောပါမနေဘူးလဲယံလဲမရဘူးအနာယူဟံအားလဲမထုတ်ပဲဒုတိယဘာပြောလဲယံလဲမရဘူးအားလဲမထုတ်ဘူးဒီနှလုံးဆန်းကျင်ပဲဖြစ်နေပြီအပဒိဋ္ဌံရက်လို့လဲမနေပဲအနာယူဟံအားလဲမထုတ်ပါပဲနဲ့ဩကံဩကလေးပြန်ဘဝသန္တရာကိုအင်္ဂပြရှင်ကောရမြတ်သည်အတရိကူမြောက်တော်မူခဲ့ပြီလေ
ဘဂဝါဘုန်းတော်ချုပ်မသင်္ကပ္ပယရှင်ကိုရောမြတ်ကတေဝပုဒ္ဒသနာသာယပညာမေကောင်းကိုယာကရတိကောင်းစွာမသွေဖြေကြတော်မူခဲ့ပါပေသတည်းပရိသတ်ရေမြတ်စွာဘုရားရဲ့အဖြေဟာနားလည်ဖို့သိခက်သွားပြီနော်အာပဒိဋ္ဌံ ရလို့လည်းမနေဘူးပြီးတော့အနာယူဟံဘာလဲမလုပ်ဘူးလေအားလဲမထုတ်ဘူးယံမနေဘူးဆိုရင်အားထုတ်နေတာပဲဖြစ်အာမထုတ်ဘူးဆိုရင်လည်းပဲဘာတဲ့လဲယံနေတာပဲဖြစ်ယံလည်းမနေဘူးအားလဲမထုတ်ဘူးဩခလီပါငါကြော်သွားတယ်ကွာ ပင်လေတဲ့သင်္ဘောကြီးနဲ့မုန်တန်းတွေလှိုင်းတဘိုးတွေထန်းနေတဲ့ရေပင်ကြီးတွေမှာသင်္ဘောကြီးတစ်စင်းဆိုကြပါစို့ရောက်နေတယ်မုန်တန်းတွေကလည်းလောက်ထန်းလှိုင်းတဘိုးတွေကပြင်းထန်အဲ့ဒီသင်္ဘောကြီးပရိသတ်ကြီးရက်လို့မနေဘူးဆိုရင်ဘာဖြစ်နေတာလဲမောင်းနေနေတာပဲဖြစ်မှာပေါ့မောင်းနေမနေဘူးဆိုရင်မလုပ်နေတာပဲဖြစ်ရမလဲရက်နေတာပဲဖြစ်မှာပေါ့ မောင်းလည်းမနေဘူးရက်လည်းမနေဘူးဒါပေမဲ့ဟိုဘက်ကန်းတော့ရောက်သွားတယ်ဆိုတော့ပရိသတ်ရဲ့သိဖို့မခက်ဘူးလားမာမာနထူတဲ့တတ္တဝါကိုအဲ့ဒီလိုလောက်ရတယ်ဒါဗျာနီမေးလိုက်တဲ့ရှင်သာကသိန်းတို့လည်းဒီတိုင်းသွားတာမေးတော့တကယ်တော့မင်းကြီးမေးပြီးအရှင်ဘုရား ဖြေပြီးကွာအရှင်ဘုရားဘာဖြေတာလဲဘင်းပါမေးတာလဲအာရပြစ်နေကြသလားအောင်းမေးရတယ်နော်မာနကြီးတဲ့ဘယင်နဲ့ရှင်နာကသိန်းတို့တွေးကြတာကထာနုတ္တမရိသံဩဃအမတရေကမ္မောကဘောဂတိဒုက္ခဝိဇောကအဝိဇ္ဇာတဏဒိဋ္ဌိဒီသုံးပါးမြတ်စွာဘုရားဘယ်လိုကြောဖြတ်ခဲ့သလဲ ရလည်းမနေဘူးအားလည်းမထုတ်ဘူးငါကြော်ပြခဲ့ပြီနတ်သားကနားမလဲတော့မေကွန်ထတ်ဆင့်လာတယ်ယတကတံပဏ္ဏတမရိသအပရိဒ္ဒနာယူကံဩဃမတရိရှင်ဘုရားယဟံဂေါရမ ရမနေဘူးဆိုရင်အားထုတ်နေတာဖြစ်ရမယ်အာမထုတ်ဘူးဆိုရင်ရနေတာဖြစ်ရမယ်ရလည်းမရပင်အားလုံးမထုတ်ဘဲနဲ့ဘယ်လိုလုံးကြော်ဖြတ်မလဲဒီပင်လေကိုဆိုတော့မြတ်စွာဘုရားကဘာပြောတဲ့အောင်းမိတယ်မတ္တယတံသွာဟံအာဟုသောတန်တိဋ္ဌာမိ တဒသုတံတိတတိနာမအာဟုသောဟေအမောင်နာသာယရာခြင်းကမဟာငါသည်တန်တိဋ္ဌာမိသန္တရာပင်လယ်မှာယက်နေရဆိုရင်တန်တိတတိနာမနှိမ့်ယုတ်သွားလိမ့်မယ်ပရိသတ်ဤတန်တရာပင်လယ်မှာယက်နေခြင်းဘာဖြစ်လဲမြုပ်လိမ့်မယ် ထရကောင်းတဲ့အသေးပဲနော်ဉာဏ်ကြီးကြီးထာနားထောင်မှဒီတရားမျိုးကပရိသတ်ရဲ့နားတယ်ဟောမမာနရှိတဲ့နာသာဘုရားခဲ့အောင်ပြောတယ်ဣရာသွာဟံတန်တိဋ္ဌာမိတဒသုတန်တိရတိနာမဣရာခြင်းကမငါပြရှင်ကိုရမျက်သည်တန်တိဋ္ဌာမိယက်တယ်လို့ဆိုရင်တဒတုကဲ့သို့ယက်တဲ့ကာမျိုးမှာ သံသီရတိနာမမြုပ်တယ်လို့ခေါ်တယ်ရနေရင်ဘာဖြစ်မလဲမြုပ်မယ်လှိုင်းတဘိုးတွေကတည်းကမလဲတဲ့သင်္ဘောကြီးရတာမြုပ်မှာဗောဗျာနော်။ဒါဖြစ်ရင်လှောမယ်ခတ်မယ်မောင်းမယ်နှင်းမယ်အားထုတ်မယ်ဘာဖြစ်မလဲအစောတပတ် မြတ်ဗုဒ္ဓရဲ့ဒေသနာကအစွန်းလွတ်အောင်ရှောင်ပြီးတော့အလေကသွားတဲ့နီးဆိုတာတော့မမေ့ကြနဲ့။ညာ
တ်စွာဘုရားတရားဦးမှာပြိဿာရစစခြင်းဒါနဲ့စတယ်တွေမေပိကဝေအန္တပပစီတိနာနသေဝိတ္တပါစစခြင်းဘုရားတရားဟောတော့ဒီစလုံးစတာတွေမေပိကဝေအန္တပပစီတိနာနသေဝိတ္တပါပြိဿာကြီးပြောဘယ်တရားတွေမှာလဲဘယ်တရားတွေမှာလဲဓမ္မစัจ जा ဒိဗေကအဲ့ဒါပါလဲဆိုအမှန်တရားရှာဖွေတဲ့ပုဂ္ဂိုလ်သည်ဟုတ်လားအစွန်းနှစ်ဖက်ကိုလွတ်အောင်ရှောင်းဒါပြောတာဘာရှာဖွေတဲ့ပုဂ္ဂိုလ်လဲသစ္စာနော်အဲ့ဒီသစ္စာလေးပါရှာဖွေတယ်ဆိုလို့ရှိရင်ဘာဖြစ်ရမလဲအစွန်းနှစ်ဖက်လွတ်ဒါမြတ်စွာဘုရားဒေသနာတိုင်းကအမြဲတမ်းဒီလမ်းညွှန်ချက်ကိုအမြဲတမ်းပေးတယ် guidance လုပ်တယ်ဘုရင်မလေးပဲယထာအစွန်းတစ်ဖက်အာထုတ်တာကအစွန်းတစ်ဖက်အစွန်းတစ်ဖက်လွတ်အောင်ရှောင်ပြီးတော့မြတ်စွာဘုရားပြောနေတာအဲ့ဒါနားလည်ဖို့ကဲ့ဧတံသောဟအာဟုသောတန်ဒိဋ္ဌာမိအာရန်နေတဲ့ဆိုရင်ကွာတဲ့ဒတ္တသူသံသီရတိနာမအဲ့ဒါမြုပ်သွားလိမ့်မယ်ရန်နေရင်ဘာဖြစ်ကြမယ်မြုပ်သွားလိမ့်မယ်ဆရာဆရာဘဝတန္တရာမှာရန်နေတဲ့ပုဂ္ဂိုလ်တွေဘာဖြစ်လဲမြုပ်ဒါနကဲနားလေအောင်ဘယ်လိုရန်နေရမလားမရန်နေသီလသမာဓိပညာယထာမလားဒါဖြင့်အပြင်းထန်အားထုတ်ရမလားအဲအဲ့ဒါကြတော့ဘုန်းကြီးတို့ပြိဿကမဖြစ်နိုင်ဘူးအားထုတ်လွန်ပြီးတော့မျောသွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်လေအားထုတ်တာတွေလွန်ခဲ့ပြီးတော့မျောသွားတာတွေပြိဿရရှိဥပမာဘုန်းကြီးတို့ပြိဿတယ်ဒီမှာစာတစ်ပိုက်ကျန်သေးတယ်ယထာသောဟံအာယုဟာမိတရသူနိဗ္ဗုံရတိနာမဣရာချင်းကမငါပြည့်ရှင်ကိုရမြဲသည်အာယုဟာမိအာထုတ်တယ်ဆိုရင်တရသူနိဗ္ဗုံရတိနာမအာထုတ်ရင်တော့မျောသွားမယ်အာထုတ်ရင်တော့ဘာဖြစ်တယ်ရနေရင်တော့မြုပ်လိမ့်မယ်တလောက်ခရစ်တွေပန်းပေးရင်ဘုန်းကြီးတို့ကျင့်တတ်ပြီရန်နေရင်တော့မြုပ်မှာပဲအားထုတ်ရင်တော့မျောသွားမှာပဲအဲ့ဒါကြောင့်အပတိဒံရက်လို့လည်းမနေပါပဲနဲ့အနာယူခံအားလည်းမထုတ်ပါပဲနဲ့ဩကံဩကလေးပြန်ဘဝသန္တရာကိုအတရိန်ငါပြည့်ရှင်ကိုရမြတ်ကူးမြောက်တော်မူခဲ့ပြီးရန်တော့ဒေဝပုဒ္ဓသာနန္ဒရဲ့ပညာမေကုံးကိုမြာကရတိကောင်းစွာမသွေဖြေးချတော်မူခဲ့ပါပေသတည်ဘုရင်ပရိသတ်ကြီးမြတ်စွာဘုရားမဟာဝုန်တော်မှာနေနေတုန်းကဘယ်တော်မှာလဲမဟာဝနကပိလောကမှာမဟာဝနရှိတယ်တက္ကတိုင်းထဲမှာဝေသလီမြို့အနိဒာကဝိစီတိုင်းမှာလည်းပဲမဟာဝနရှိတယ်ကပိလောကအနိဒာတက္ကတိုင်းထဲကမဟာဝုံမှာနေနေတုန်းကအာနန္ဒမင်းသားအနုရုဒ္ဓမင်းသားနန္ဒီယမင်းသားဘယ်နှယောက်ရပါလဲနောက်တစ်ခေါက်ပြန်မယ်အာနန္ဒမင်းသားအနုရုဒ္ဓမင်းသားနန္ဒီယမင်းသားဘယ်နှယောက်ရကိပိလမင်းသားဘဂုမင်းသားဒေဝဒတ္တမင်းသားဘုန်းကြီးဖတ်တဲ့အသံလေးသတိပြုဘယ်လိုဖတ်လဲဒေဝဒတ္တဒါသူနာမည်ပြည့်စုံကဒီတိုင်းဖတ်ရမှာဒါဘုံမှုတစ်လုံးပြောက်သွားတော့ဒေဝဒတ်ဖြစ်နေတာ
Minda Benaya Shanya Mahavon Dharma Bayadhamma Yahambyu Any Yahambyu Gango Doro Chombira Byoya Ananda Dada Bampit Anuroda Devasago Abhinya Tu Chombira Yana Pit Kemila ye Nandiya ye Bhaghu ye Yahanda Pit Diva Dada Minda Yanda Mapibu, Dada Banle Mapibu, Ria Mapibu. Baya Lele Sura, Adi Vida Abhinya Yare. Yahi Baya. Amyomyo Singh or Jack Lippi or Jack was sent here, or ye or me, me or ye. Della Panzena in it, the Gogo, Badu Yale. Erave. No. Miao led, that's a Yavdu, Badu, Biora Zagaboni, Miajire. Poi, Babioda, who divided that letter by Yawdwale. By Yawdwale. The Go Yawdwale, eh, Bio by Yawdwale. Eran Duka Bira. The Go being or don't chant Bira, Zarada, Minali, ain't it a kind of do Badalu, Lenya, the Goyan. The Go long, Puri, Babida, Lamesia, Yawson Bido. Zarada Minda Abio Nidu, the Gauyan Windwara Mola. Zaradanga Shui Shui, the Muir Houdan Jada Lan, no Gilado. Ah, Gija Lan be the Ta Ora. Ara Chen, me, Zarada, Mone, the Shamovu, Abe, Bule Gilado. Then Ali Dabe, be the Demlin with Tiny, the Shende Wada. Let those are low tide the go, no? Langa my luri, the show body. Anna yay, Anna go let those are low sura. I'm a luri down, luri loga go, Babione. Any my Yahanda man down, low daughter mola. Devana 80 with a being, or let those are low that, Devanaga by low, did a go, those are beat up, being go, Chayana mola. Hey. Mamilo Piao the Lesra, see you ye, ni adoe, the Louis one look. Yasavia Guramia, ye lewe bema, no? The go eat a day, ya, yana boguji, badu nea beta. Shemogala, lay a bema badu ya. Shemogala, your shinaripo, your nabazaro, naki, wendy, dabama, mojabu. Budurele, Bonari, Bredai, Varele, Era Sara. Any mira beningan, a beningshomaya on set Atobala, Amtobu. Not about my peer, they've been a janitor, Dudio Tebe, Pier on set Atobala, Amtobu. Yazavia, Lewaya, Yadu, or Leia, Yadu, or Nugus alone, or Dudio Te, Lujan, they bought Dora Mola. Era ve breathe. The guys on the law yadu gigi de go, go sweet go, mu bebu kauna. Veneja bonari yadu beba le mele. Yasavia bole du machinafu. Enga the bagaji naba bole be manalu wondo say de pite de la mola. The young adult de logo said lo dila. Malahu, Malahu, Bayang or see young Biro. A see young did the who a pian see young, a see young the who tongue, or Josa Dora, Dube Mola. Langa Birga Banya said, Josia Malorabu, Alu Nale like dog, no? Eraja Boyra Dagada Baba, Pita the Lesura. Kili than what they not than day tan dot than thee the deep nama. Pray that ye. Kili than what they not than day tan dot than thee the deep nama. Kili than what they not gilly than when they dredge out. Than day tan do yabi so ye. Gilly that way ye and babjele. Yabi by way ye and babjede. Gile da wenda yat dwabi
ဒါအလုံးသတိပြုကြနော်ဒီကနေ့ဖွံ့ဖြိုးတွတ်တဲမဲ့လူတယောက်စိတ်ယုံမှာတလုံးဝင်လိုက်တာနဲ့ဘာဖြစ်သွားလဲရက်သွားတယ်သာရိပုတ္တရာနဲ့မောဂလန်အပေါ်မှာဝင်သောအိသာတရားသာရိပုတ္တရာနဲ့မောဂလန်အပေါ်မှာဝင်သောဘာတရားလဲအိသာနမရထင်ပေါ်ကြော်ချပြီးတော့ဂင်းဆရာကြီးလှုပ်ချင်တဲ့ဘာတရားလဲတဏ္ဏလောဘဒီလိုမို့လားအေးအဲ့ဒါကိုဓဂရာကပြောထားတာကိလေသာဝသိနသံဒိဋ္ဌာနာကိလေသာဝင်ရင်တော့ရက်ပြီပရိယပฏิပအလုတ်တီဘာဖြစ်သွားပြီလဲရက်ကုန်ပြီကိလေသာလွန်မောခံရတဲ့ပုဂ္ဂိုလ်ကသာသနာအလုတ်ဝင်လို့တော့အဲ့တော့ရက်တဲ့ဆိုရင်တန်တိဌံတော့ရက်ပြီဆိုရင်ပြိဿာရဲ့ဘာဖြစ်မှလဲတန်သီတတိနာမမြုပ်တယ်လို့ခေါ်တယ်ကိလေသာဝင်လို့အလုတ်တွေရက်တဲ့ပုဂ္ဂိုလ်ကဘာဖြစ်လဲမြုပ်တယ်အဲ့တော့ဆိုရင်အထုတ်ရမှာလားဆိုတော့ဘုရားတော်ပြိဿာရဲ့သိတ္တတဂေါတမအလောင်းတော်ဘဝဥရဝေလာမှာဘယ်နှစ်ကြာဥရဝေလာမှာ6နှစ်6နှစ်ကြာတဲ့ဥရဝေလာမှာသိဒ္ဓတဂေါရမဗုဒ္ဓအလောင်းလျာကိုဘုရားပရိသတ်ရဇန်သမပတ်တွေသင်ပေးလိုက်တဲ့ဆရာကြီး2ယောက်ဘသူနဲ့ဘသူအာလာရနဲ့ဥဒကအလုံးပြောအလာရနဲ့ဥဒကနော်အာထုတ်လိုက်ကြတာအလောင်းတော်တော်မထွက်ခင်တည်းကအာထုတ်နေကြတာမဟုတ်လားဘာအာထုတ်လဲဝိပဿနာအာမထုတ်ဘူးဘာလို့သမထတွေဖိအာထုတ်နေတာသမပ၈ပါးလုံးအကုန်လုံးရတယောက်က၈ပါးရတယ်တယောက်က9ပါးရအနာရရှင်ရသေးကသမပတ်9ပါးရတယ်ဥဒကရှင်ရသေးကသမပတ်10ပါးရညစွာဘုရားအလောင်းတော်သိဒ္ဓမင်းမြဘောဓိပင်အောင်ဘုရားဖြစ်လို့လဲပြီးရောငါတရားဥပဒုဟောရကောင်းမလဲဆရာကြီးနှစ်ယောက်ကျေးဇူးရှိလို့ဟောမလို့အဲဒီဆရာကြီးနှစ်ယောက်ကိုရှာကြည့်တယ်တရားမှမတွေ့ဘူးညစာပြတော်ဟောမယ်လို့စိတ်ကူးရတဲ့အချိန်မှာတယောက်ကမနေ့ကညနေဆောင်ကသေသွားတယ်။နှစ်ယောက်ကလွန်ခဲ့သောခုနှစ်ရက်ကသေသွားတယ်။ဘယ်ရောက်နေကြလဲလို့ဆိုတော့ဒေါ်အောင်ချုံးပြောမယ်ဘဝက်ရောက်နေကြတယ်။ပြောအားလုံးပြောဘဝက်30ဘုံရဲ့ထိတ်ဆုံးမှာတယောက်ကအာကာသနင်းဆိုင်ယရဏဘုံမှာထိတ်ဆုံးတယောက်ကအောင်နာကဝိညာဉ်င်းစာယရဏဘုံမှာအေးအာကိစိညာယရဏဘုံမှာရောက်နေတယောက်ကကဘာ8400အသက်ရှည်မယ်တဲ့တယောက်ကကဘာ4200အသက်ရှည်မယ်တဲ့ဘဝရဲ့ထိတ်ဘဝတ်တို့ရောက်နေပြီမဲ့ပရိသတ်ရေနိဗ္ဗာန်ရောက်တာဟုတ်ရဲ့လားမဟုတ်ဘူးဘာနဲ့ရောက်တာလဲဇန်နဲ့ရောက်တာဝိပဿနာတရားအထုနည်းကိုသူတို့နည်းနည်းလေးသိလိုက်ကြလားသမထရေကြီးဖိပြီးတော့အထုတဲ့ယသေးနှစ်ယောက်ကဘဝဲ့ရောက်သွားတယ်ဒီကနေ့30တပုံရဲ့ထိတ်ဆုံးကဘဝဲ့မှာသူတို့နှစ်ယောက်ဘာဖြစ်နေလဲဆိုဘုန်းကြီးပြောနေတာကမျောနေကြတာဘာဖြစ်တာလဲအလန့်အလန့်ဖိပြီးတော့အထုတာဘာဖြစ်အထုတ်တယ်လဲလို့ဆိုတော့စာလို့ပြောရအောင်အဘိသင်္ခါရအဲ့လိုပြောဘုံညာဘိသင်္ခါရအဘုံညာဘိသင်္ခါရအနင်းစာဘိသင်္ခါရရဲ့လို့သင်္ခါရ3ပါအနင်းစာဘိသင်္ခါရကိုကြည့်ဖိပြီးတော့အထုတ်ကြတာအမြင့်ဆုံးသံသဘာပရပြီးတော့ဘဝရောက်ပြီးတော့ကမ္ဘာ8400မြတ်ကာလပတ်လုံးပွင့်သမျှဘုရားတွေအကုန်လုံးလွဲကုန်ပြီတဲ့။ဘာကြောင့်လွဲကုန်တယ်လဲလို့ဆိုတော့ရုပ်ခန္ဓာသူတို့မှမရှိကြဘူး။ပြောဘာမရှိဘူးလဲ။ရုပ်ခန္ဓာမရှိရင်မျက်စိရှိလား။နား။ဘုရားကတရားဟောခြင်းလွန်းလွန်းလို့လိုက်ဟောတောင်းမှသူတို့ကနာနိုင်တဲ့အခွင့်အရေးရှိသေးလား။
မြင်နိုင်သောခွင့်ရလည်းဆုံးရှုံးတယ်ကြားနိုင်သောခွင့်ရလည်းဆုံးရှုံးတယ်မြင်ခွင့်ကြားခွင့်တွေဆုံးရှုံးတဲ့အရာကိုရပ်ပြစ်ရှိပါတယ်ထည့်ရတယ်မှတ်တာအဲ့ဒါအလွန်အလွန်တလွဲဖြီးအားထုတ်လို့ဘာဖြစ်သွားတာလဲမျောသွားတာလို့ဘုန်းကြီးကဒီလိုပြောခြင်းပါတယ်ဒီဝေတ္တတကတော့ဣသမေစီယဝင်လို့ဘာဖြစ်သွားတယ်လဲလောကမဲ့အလုပ်တွေရက်သွားဧရာဇာအာဟုသာဒေဝဗုဒ္ဓဟေအမောင်းနတ္တံယေရာကျင်ခမသံဒိဋ္ဌာမိယတ္တလို့ဆိုရင်ကိလေသာဝင်ရင်ဘာဖြစ်လဲယတ္တတရတ္တေကေသောယတ္တေကမျိုးဘသံသီတတိနာမမြုပ်တယ်လို့ခေါ်တယ်ယတ်ရင်ဘာဖြစ်မလဲအေးဘယ်ခါယတ်လဲဆိုတော့ကိလေသာဝတိနာသံဒိဋ္ဌံတောကိလေသာဝင်တဲ့ပုဂ္ဂိုလ်တွေရကြလိမ့်မယ်ပြောပါဝင်ရမလဲနတ်ပြည်ပြမပြည်မရှိဘူးဆိုတဲ့မိစ္ဆာဒိဋ္ဌိဝင်လိုက်ထားတဲ့နတ်ပြည်ယောက်ျားပြမပြည်ယောက်ျားအချင်းတွေသူတို့ရမသွားဘူးလားအေးအဲ့ဒီလိုတွေဖြစ်ကုန်ငရဲသိစ္ဆာပိဋ္ဌာသူတကယ်မရှိပါဘူးလို့ဒိဋ္ဌိဝင်လိုက်ထားတဲ့အဲ့ဒီအကုသိုလ်တွေကိုဖိပြီးတော့အဲ့ဒီပုံကိုဒီအာမထုတ်ဘူးလားအဲ့ဒီလူတွေဖြစ်နေတာဒီကနေ့ကဘာမှာကနော်အစွန်းတွေရောက်နေကြတယ်ကံမှုတွေအကောင်ရပ်ပြီးတော့မကောင်းမှုတွေဖိအားထုတ်တဲ့အစွန်းတွေရောက်နေကြလို့မြုပ်တဲ့လူမြုပ်မျောတဲ့လူမျောဒီလူတွေဖြစ်ကုန်တာအဲ့ဒါလေးကိုနတ်သားမေးတော့မြတ်စွာဘုရားကဖြေလိုက်တာပရိသတ်ရေးစေဝေစားစရာများကောင်းလိုက်တာဘာရယဗုဒ္ဓအုံနတံကိလေသာဝတိနသံဒိဋ္ဌံကိရိသာဝင်ရင်တော့ရပ်ပြီပြောကြရေကိရိသာဝင်ရင်အေကိလေသာဝင်ရင်တော့ရတ်တယ်ရတ်တယ်ဆိုရင်ဘာဖြစ်မှာလဲသံဒိဋ္ဌံတော့ရတ်နေတဲ့ပုဂ္ဂိုလ်တွေကသံသီရတိနာမဘဝတန္တရာမှမြုပ်မဲ့ပုဂ္ဂိုလ်တွေပဲနာတေကပိသင်္ကာရဝတိနာအာယုဟံတောအပိသင်္ကာရဆိုတဲ့ဇန်တရားတွေကိုပဲဖြစ်ပြီးအထုတ်နေကြတယ်ဆိုရင်တော့ဘာဖြစ်မှလဲနိဗ္ဗုံရတိမျောသွားလိမ့်မယ်ဘယ်တိုင်အောင်မျောဘဝတိုင်အောင်မျောမယ်ဘယ်တိုင်အောင်မျောမလဲအေးသာဝတိစရာကြီးဦးညရရွတ်သွားတဲ့စာလေးရုတ်တရက်အမှတ်ရမင်းတို့ငငယ်ကိုရင်ဝိဆာအချိန်ကသာဝတိဆိုတော့ဦးကြီးရကိုဘုန်းကြီးတို့မိလိုက်သေးတယ်ရွှေတောင်နဲ့ပြည်အင်းမအဲ့ဒီပဲတရားဟောတယ်ကိုရင်ဝိနဲ့သွားနားထောင်တယ်ကုလစတိတ်ခုံပေါ်မှာမိုက်ခရိုဖုန်းမရှိဘူးအသံချဲဆက်မရှိဘူးမတ်တရလမ်းလျှောက်ပြီးတော့ဟောတယ်ဆိုတော့ကြီးကသိမ့်နားထောင်လို့ကောင်းတာကလက်တက်တက်ပြည့်ချော်ချော်တွေသူမပြောဘေးဖြစ်ထံဆရာကြီးရွတ်သွားတဲ့ဆိုင်အဲ့ဒါလေးကိုတညလုံးဟောဘေးဖြစ်ထံလေးသစ္စာမမြင်ကံသောကြောင့်ဘေးဖြစ်တာဘာကြောင့်လဲသစ္စာလေးပါးကိုမမြင်ကြလို့အလေလန်းကမှမလိုက်ဖဲသစ္စာလေးပါးမြင်မှာမလားအေးဘေးဖြစ်တာလေးသစ္စာမမြင်ကံသောကြောင့်ပင်ပန်းသူလူအချို့မှာကွဲပူလို့မဆုံးဒေဝဒဗေတိမြုပ်သွားလဲအဝေစီမှာမြုပ်တယ်အာလာရတဥရကတို့ဗေတံအောင်မျောလဲဘဝတိုင်အောင်မျောတယ်ဘေးဖြစ်တာလေးသိစာမမြင်ကန်းတော့ကြပင်ပန်းသူလူအချို့ပူလို့မဆုံးအဲနောက်တစ်ပတ်ကသနာလေးသနောတရားအယီဖြွန်လို့အဲဒီလိုလာတယ်သမာဓိကုံရောက်တဲ့စာပိုက်တွေသဏ္ဍာန်လေးသနောတရားအယိဖြောလို့တခေါင်းခေါဘာဆိုလို့ရလဲဒေဂာနီလူမမာမျက်ဖြူဆိုင်နေမေးခိုင်အမေရဲ့ဆိုတခေါင်းလောက်ခေါ်ပြီးရင်သေတော့မှာတခေါင်းခေါဇွန်ကောလို့တိုက်ချင်လားအဲ့ဒီတခေါင်းလောက်သာခေါ်နေတော့တယ်မိခင်နေတဲ့လူမမာကိုသွားဖြည့်ဇွန်းနဲ့ကော်ဖြည့်ပြီးတော့တ
တရားတွေကိုအရေးဖြောပြီးတော့တိုက်လိုက်ခြင်းနဲ့လောကကြီးမေးခိုင်နေပြီလို့ဆိုခြင်းတာဆိုတော့ကြီးဟာတခွကဇွန်ကလို့တိုက်ခြင်းလားမလိမ္မာသူနာမိုက်ကဲတော့အသောတာကလေးဘုန်းကြီးကကြိုက်တာမလိမ္မာသူနာမိုက်ကဲတော့သံသရာဒီတဝိုင်းမှာကွယ်သံသရာဒီတဝိုင်းမှာမျောလိုက်ကြလေဦးတယ်မကွယ်မျောလိုက်ကြလေဦးသာဝတိဆိုတော့ပရိသတ်ရေကုအလာရဥဒကာတော့ဘာဖြစ်တယ်မျောတယ်တဲ့ဘာအထုတ်လို့လားပြီးသင်္ခါရရှင်တဝတ္တကတော့ဘာဖြစ်လားဝေစီတန်အောင်မြုပ်တယ်ဘာဖြစ်လို့လဲရုံမာတဲ့ကိလေသာတွေဝင်လို့ဧရာယဘောဓိဝါဗုဒ္ဓအုန်နတကိလေသာဝသိနသံဒိဋ္ဌံတော်ကိလေသာဝင်တော့ရပ်ပြီသံဒိဋ္ဌံတော်ရပ်နေလဲဆိုရင်သံသီးတ္တိနာမမြုပ်သွားလိမ့်မယ်အမေသင်္ကာရဝသိနအာယုဟံတော်ပြီးသင်္ကာရဝင်ရင်တော့အာယုဟံတော်ပြီးသင်္ကာရဆိုရင်တော့အာယုဟံတော်အထုကြတယ်အထုရင်တော့ဘာဖြစ်မလဲနိဗ္ဗာန်ရှိတိမျောသွားလိမ့်မယ်သသမတောကြဟံငါသည်အပရိဒံယတ္တိလို့လည်းမနေပါပဲအနာယူဟံအားလည်းမထုတ်ပါပဲနဲ့ဩကံဩက၄ပြဘဝတန္တရာကိုအတရိကုမြောက်တော်မူခဲ့ပြီလို့ဘဂဝါဘုန်းတော်၆ပါးသင်္ကပ္ပယရှင်ကိုရောမြတ်ကဒေဝပုဒ္ဓသနာသယပညာမေကောငောရာဂရတိဆုံးဆိုင်မရှိောက်တိုင်းမှန်စွာဖြည့်ကြတော်မူခဲ့ပါပေသတည်းစိရသံဝတ္တဟံပတ္တမိဗျာမဏံပရိနိဗ္ဗူတံအပတိဒံအနာယုဟံဒိဏံလောကေဝိသတိကံနတ်သားကသိပြီးတော့ခြေနဲ့သွားတယ်ပရိသတ်ရေစကလုံးလေးလုံးနော်ကိလေသာဝင်ရင်ဘာဖြစ်တယ်ကိလေသာဝင်ရင်ဘာဖြစ်တယ်ယက်တယ်ယက်တဲ့ပုဂ္ဂိုလ်တွေဘာဖြစ်မလဲမြုပ်မလဲနောက်တကအဘိသင်္ခါရအလွယ်လွယ်မှမအားထုတ်ရင်ဘာဖြစ်တယ်မျောတယ်အဲဒါကြောင့်စိရသံဝတ္တဟံပတ္တမိဗျာမဏံပရိနိဗ္ဗူတံဗျာမဏမကံမှုခတ်သိမ်းချုပ်ငိမ့်တော်မူခဲ့ပြီးသောပရိနိဗ္ဗူတံကိလေသာခတ်သိမ်းချုပ်ငိမ့်တော်မူခဲ့ပြီးသောဘဂဝန္တံဘုန်းတော်၆ပါးသကေသဗ္ဗညုပ္ပယရှိကိုရမြကိုအဟံငါသည်စိရသံပတ္တမိဝတ္တအလုံးနောက်ကြပြီးတော့မှဘုမင်းရလေစွာတကားနတ်သားလေးကသာဝေကဖြစ်ပြီးတော့လျှောက်တယ်မြတ်စွာဘုရားကိုငါဘုရားငါလာပြီးတော့ဖူးရတာနောက်ကြလိုက်တာစိရသံဝတ္တဟံပတ္တမိပြမဏံပရိနိဗ္ဗူတံအပတိဋ္ဌံအနာယုဟံဒိဏံလောကေဝိသတိကံအပတိဋ္ဌံရလို့လည်းမနေပါပဲနဲ့ကိလေသာဝင်ပြီးတော့ရမနေပါပဲနဲ့အနာယုဟံလွယ်လွယ်မှမှလည်းအမထုတ်ပါပဲနဲ့ဒိဏံဩဃလေးပြဘုရားသန္တရာကိုလွန်မြောက်တော်မူခဲ့ပြီးတဲ့လောကေဝိသတိကံလောက၃ပါးနဲ့တွေ့တန်ကြီးကတတ်မကျင်ခင်းတဲ့ဘဂဝန္တံဘုန်းတော်၆ပါးသင်္ကပ္ပယရှင်ကိုရောပြားကိုအဟံပြားတပိတော်သည်ဝန္တာမိယောသိမြန်နုမညွကျောကရှေခိုးကြောပါဤမြတ်စွာဘုရားမြတ်စွာဘုရားကိုဖူးတွေ့ရတာသူနောက်ကျသွားတယ်နောက်ကျလို့မန်နေဝင်တာအဲ့ဒါကြောင့်တပည့်တော်ဒီကနေ့တော်မမာနာတွေချပြီးတော့မြတ်စွာဘုရားကိုတော်ဘုရားကိုရှေခိုးပါဤတော့လျှောက်ပြီးတော့နတ်သားကလေးနဲ့တကွဓမ္မပရိသတ်၈သောင်းပရိသတ်ရဲ့သကောက်ရံဇေရဝံเจ้าကပြန်ပါလေအာလုံသောဆရာဆံကတပည့်တကာဓမ္မတွေလည်းပဲကဲကိုင်းကြီးတွေကထွက်ကြအောင်နော်
လောယင်းကတော့ပရိသတ်ဇလုံးလေးလုံးမမေ့နဲ့ကိရေသာဝေရင်ဘာဖြစ်မယ်ရက်မယ်ရက်နေရင်တော့ဘာဖြစ်မယ်မြုပ်မယ်အလွယ်လဲမှမှအာထုတ်ရင်တော့ဘာဖြစ်မယ်မျောမယ်မြုပ်ခြင်းမှလည်းလွတ်အောင်မျောခြင်းမှလည်းလွတ်အောင်ပရိသတ်ရဲ့ကိလေသာလည်းမဝင်စေနဲ့တလွဲကိုလည်းအာမထုတ်နဲ့ကဲအလုံးစုံဣဒမေပုံညံဗောရိညာနတပစ္စယဟောတုအရှင်ဘုရားဘုရားတပည့်တော်ဤဓမ္မဒါနဓမ္မပူဇာဓမ္မသဝနာဓမ္မဒေသနာဤကောင်းမှုသည်ဗောရိညာဤအထာပံဖြစ်ပါစေတည်းဤကံမှုကုသိုလ်ဖို့ကို32ပုံရှင်လီကုန်သောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမျှဝေငှပါကောင်းဤတို့တို့များစွာသတ္တဝါတို့သည်ဤကံမှုကိုကြားသိကြ၍အမြရရွယ်ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြယူတော်မူကြပါကုန်လောသာဓုသာဓုသာဓုတရားချစ်ခင်သူတော်စင်များခင်ဗျာ